ဗုဒ္ဓရဲ့အဆိုအရဒီကဘာမှာဖျားငါးစုပွင့်မယ်လို့မှတ်သားဥပါတယ်ဒါပေမဲ့သိပ္ပံယနေ့မှတ်တမ်းများအရဒီကဘာရဲ့တက်တန်းကတော့နှစ်ပေါင်း 4.5 ဘီလီယံတက်တန်းရှိပြီလို့သိရပါတယ်ဒါဆိုရင်ပွင့်တော်မူခဲ့တဲ့ဖျားလေးစုဟာပြီးခဲ့တဲ့နှစ်ပေါင်း 4.5 ဘီလီယံအတွင်းမှာပွင့်ထွန်းခဲ့တာဖြစ်ပါသလားရှင်ဗျာနောက်တစ်ခုကကြတော့နောင်ပွင့်မဲ့မြတ်စွာဘုရားကရောဘယ်တော့လောက်မှပွင့်နိုင်မှာပါလဲလက်ရှိဖျားအလောင်းတော်ကရောဘယ်ပုံမှာရှိနေနိုင်ပါလဲရှင်ဗျာခုခေတ်လူတွေသိပ္ပံစကားတွေပြောတဲ့အတိုင်းအတာတစ်ခုကအလွန်နည်းပါတယ်မှန်ပါဗျာနော်ဒီကဘာကြီးကိုသူတို့က4.5 ဘီလီယံလို့ပြောတာဟာသူတို့ခံမှန်းပြီးပြောတဲ့စကားများတာဖြစ်တယ်မှန်ပါဗျာ4.5 ဘီလီယံနဲ့ရှေ့ကြတာကိုသူတို့မသိနိုင်ဘူးမှန်ပါဗျာခံမှန်းပြောကြရမယ်ဆိုရင်ဒီကဘာမှာဘုရားငါးစုပွင့်နေဆိုဟုတ်တယ်ဒါကြောင့်ဗဒ္ဒကဘာလို့ခေါ်တယ်မှန်ပါဗျာဘာကြောင့်ဘုရားငါးစုပွင့်တယ်လို့ချွတ်တင်ပြီးတော့သိနိုင်တယ်လဲလို့ဆိုလို့ရှိရင်ကဘာဥကာလကဘာကြီးပျက်စီးသွားပြီးတဲ့နောက်မှာကဘာကြီးကပြန်ပြီးတော့ရှေးပြင်းကြီးကပြန်ဆတယ်မှန်ပါဗျာအာဂါသထဲမှာရှေးပေါက်ကြီးတစ်ခုမိုးတွေရွာတဲ့အခါမှာရှေးပေါက်ကြီးတစ်ခုတည်းဖြစ်လာတယ်အဲ့မှာအပေါ်ကျော်ကတဖြည်းဖြည်းတင်းလာတဲ့အခါကျတော့ဒီကဘာမြေကြီးဖြစ်လာတယ်ပေါ့မှန်ပါဗျာအပူအေးရာသီဥတုကြောင့်ပြောင်းလဲမှုတွေပေါ့နော်မှန်ပါဗျာပြောင်းလဲမှုတွေအဲ့လိုပြောင်းလဲမှုတွေအရေပြင်းကြီးရှိနေတဲ့အချိန်မှာရေရှိရင်ကြာပေါက်တယ်ဆိုတဲ့အတိုင်းပဲကြာဘူးကြီး၅ဘူးပေါ်လာတယ်မှန်ပါဗျာအထိမ့်မှန်အနေနဲ့ပေါ်လာတယ်အဲ့ဒီ၅ဘူးထဲမှာပရိက္ခရာ၈ပါးပါတယ်လို့ဆိုတယ်ဒါဘုရားဘာသာကျမ်းစာအရနော်အဲ့ဒီပရိက္ခရာတွေကိုပြမကြီးတွေပဲအဲ့ဒီအချိန်မှာရှိသေးတယ်လူသားတွေမပေါ်သေးဘူးမှန်ပါဗျာအဲ့ပြမကြီးတွေကယူပြီးတော့သူတို့သိမ်းထားတယ်မှန်ပါဗျာအဲ့လိုသိမ်းထားပြီးတော့ဒီကဘာကြီးဟာဒီပျက်စီးသွားတဲ့အချိန်ကလည်းပဲအချိန်မောင်းမလောက်ကြရဲဆိုတော့ဘယ်သူမှရည်တွက်လို့မရဘူးမှန်ပါဗျာပြန်တီဆောက်နေတဲ့အချိန်ကတီဆောက်ပြည့်သည့်ထီအောင်ဘယ်လောက်ကြရဲဆိုတာမရှိဘူးအဲ့ဒါတွေကိုကပ္ပဣယံလို့ခေါ်တယ်ပျက်စီးနေတဲ့အချိန်ပိုင်းကိုတံဝတ္တကပ္ပပျက်စီးပြီးသွားတဲ့အချိန်ကိုတံဝတ္တထာယီဒီလိုခေါ်တယ်ပြန်တီဆောက်နေတဲ့အချိန်ကိုဝိဝတ္တပြန်တီဆောက်လို့ပြည့်စည်သည့်ထီအောင်ဝိဝတ္တထာယီလို့ဒီလိုအတိုင်းအတာကြီးအလွန်ကြီးမားတဲ့နှစ်ပေါင်းများစွာကြာတဲ့အတိုင်းအတာကြီးတစ်ခုဖြစ်တယ်မှန်ပါဗျာအဲ့ဒီအတိုင်းအတာကြီးတွေကိုကျော်လွန်ပြီးတဲ့အခါမှာဒီကဘာစာဖြစ်လာတာမှန်ပါဗျာဖြစ်လာသည့်အတွက်ကြောင့်နှစ်တန်ပေါင်းများစွာရေတွက်လို့မရတော့အောင်လူကနန်းနဲ့လက်လန်းမမိတော့အောင်ကြာပြီးတော့မှဒီကဘာပေါ်မှာလူတွေရဲ့တက်တန်းဟာကဘာဥကာလမှာလူတွေရဲ့တက်တန်းဟာအသက်အသင်ခြေလောက်ထိအောင်ရှည်ခဲ့တယ်မှန်ပါဗျာ countless ပေါ့ရှည်တွက်လို့မရတော့အောင်ကိုယ့်ရဲ့ဒိဋ္ဌောဘာကိုမသိနိုင်တော့ရှည်လျရတယ်လို့ပြောအဲ့ဒီကနေပြီးတဖြည်းဖြည်းလူတွေရဲ့စိတ်နေသဘောထားတွေကြောင့်တက်တန်းတွေကပြန်ဆုတ်လာတယ်ပြန်ဆုတ်လာတဲ့အခါမှာ4000တန်းလောက်ထိအသက်တိုးလာပြီဆိုတော့ဒီဆုတ်တယ်ဆိုတာမနေ့ကတနေ့ကလို့မဟုတ်ဘူးနှစ်ပေါင်းများစွာအကြာကြီးမှန်ပါဗျာဆုတ်လာပြီးတော့မှနှစ်4000တန်းမှာလူတွေရဲ့တက်တန်း4000တန်းမှာကကုတ္တနာမြတ်စွာဘုရားပွင့်တယ်မှန်ပါဗျာ4000ကနေတဖြည်းဖြည်းဘုရားပွင့်ပြီးတဲ့နောက်ရောကြသွားပြီးခဏိခေတ်လို့ပေါ့လူတွေဟာအသက်တိုးလာတယ်ထိတဲ့တိုးတဲ့ခေတ်မျိုးရောက်အောင်မယ်လို့ဆိုတယ်မှန်ပါဗျာဘာကြောင့်လဲဆိုရင်လူတွေရဲ့ရှင်တဲ့နှလုံးထဲကသိုးသွက်မှုတွေများလာမှန်ပါဗျာများလာတော့လူတွေဟာဒီတဲ့သိချေပြည့်စည်ကြအောင်မှန်ပါဗျာလူရဲ့တက်တန်းဟာအလုံးကိုတူတောင်းတဲ့ခေတ်မျိုးရောက်လာပြီးတဲ့အခါလူတွေကပြန်ပြီးတော့လူတွေရဲ့စိတ်တွေကစိတ်ပြောင်းကုန်တယ်လူတွေအများကြီးသိချေပြည့်စည်သွားတဲ့အခါမှာကျင်နာစိတ်ကလေးတွေပေါ်လာတယ်မှန်ပါဗျာအဲ့ဒီအကျဉ်းနာသနာတဲ့စိတ်ကလေးတွေမေတ္တာစိတ်လေးတွေကြောင့်လူတွေရဲ့အသက်ဟာပြန်ရှည်သွားမှန်ပါဗျာရှည်ပြီးတဲ့အခါခုနမရေမတွက်နိုင်တော့အောင်ကြာညောင်းတဲ့တက်တန်းကိုရပြီးတခါပြန်ပြီးတော့လူတွေရဲ့တက်တန်းပြန်ရော့ကြလာမှန်ပါဗျာအဲ့ဒီပြန်ရော့ကြလာတဲ့ဖရာတဆူနဲ့တဆူချားမှာဆိုရင်မြေကြီးဟာတယူဇနာကြော်လောက်မြင့်တက်သွားတယ်မှန်ပါဗျာတယူဇနာကြော်မြင့်တက်တယ်ဆိုကြတဲ့ကသူကဒီနှစ်နဲ့ပြောတာမဟုတ်တော့မှန်ပါဗျာမြေကြီးကမြင့်တက်တယ်ဆိုတာခဏိခေတ်မှာလည်းပဲရှေးဟောင်းပစ္စည်းကဒူးဖို့ယူရတာမဟုတ်လားမှန်ပါဗျာမှန်ပါတော့အဲ့မြေကြီးမြင့်တက်သွားတဲ့အခါနောက်မှာနောက်ဖရာတဆူပွင့်တယ်ဖရာတဆူချားဟာအတော်ကိုကြာမှန်ပါဗျာအဲ့တော့4.5 ဘီလီယံလို့ပြောလို့ပဲရမှာနော်
တကဘာလုံး မှန်ပါဗျာ ဖះတဆူနဲ့တဆူကြားကိုပဲနေဝကြီးချတာပါ မှန်ပါဗျာမှန်ပါ ဒီကဘာမြေကြီးကမပြည့်စည်သေးဘူးအဲ့ဒါလို့ပြန်ဆုတ်လာပြီးတဲ့နောက်မှာအနှစ်3 သန်းတော့ရောက်တဲ့အခါမှာကောဏကမဏဖះပွင့်တယ်အဲ့ဒီဟာလေတခါပြန်ပြီးတော့လူတွေရဲ့အကျင့်စာရိတ္တစိတ်နေသဘောထားတွေပြက်ပြားလာတဲ့အခါနောက်ဆုံးမှာအသက်တန်းတွေတို့ပြီးသေကြီးပြည့်စည်တဲ့အဆင့်ရောက်သွားပြီတခါပြန်တက်သွားမယ် တင်ပါဗျာ အဲ့လိုတက်လိုက်ဆုတ်လိုက်သက်တမ်းဟာဘယ်လောက်ကြာလဲဆိုရင်အကြာကြီးပဲပြောရမှာ မှန်ပါဗျာ အဲ့ဒီကတ်တစ်ခုတင်ပဲ4.5 billion ကကြမှာကမှာ မှန်ပါဗျာ အဲ့ဒါလို့လက်မမိပါဘူးဒီဟာကတော့နော်အဲ့လိုတက်ကတ်ဆုတ်ကတ်ဖြစ်လာတာအခုလဲဂေါရမဘုရားပွင့်တာဟိုလူတွေရဲ့တရားတန်းမှာပွင့်တာအခုတရားတန်းနေရတဲ့ပုဂ္ဂိုလ်ကမတမရှားသွားပြီ ရှား ပေါ့ ပါဗျာ တဖြည်းဖြည်းလူတွေရဲ့သက်တမ်းဟာရောကြလာပြီ မှန်ပါဗျာ နာရေးကြော်ညာကြည့်လိုက်လို့ဆိုရင်60 90 50အဲ့လောက်မှအသေးများလာတယ်နောက်ပဲဥယျာဉ်နဲ့ပြောမှဆိုရင်နော် မှန်ပါဗျာ လူတွေကသာပြောတာသူ expectancy မှာသက်တမ်းဘယ်လောက်ရှိတယ်တို့ဘာလို့သက်တမ်းတိုးလာတယ်လို့သာပြောတာအမေရိကလူတွေလည်းသိနာရေးကျင်တိုင်း80 90ပဲဒါပဲ မှန်ပါဗျာမှန် ပ ပါ မာပြည်မှာလည်း80 90ပဲ မှန်ပါဗျာ ဘယ်သူမှအရေးအတွက်အပြင်ပိုးရှိတဲ့လူပေါ်ခြင်းပေါ်မှာပေါ့နော်သေတာတော့ဒီသေနေပြီပဲ မှန်ပါဗျာမှန်ပါဗျာ အဲ့တော့သက်တမ်းကတဖြည်းဖြည်းနောက်စနစ်တန်းဆိုတာထိအောင်ရောက်သွားပြီးတော့လူတွေဟာလူကမျိုးတုံးလောက်အောင်ကိုသေကြကြကြမှာပေါ့ တင်ပါဗျာ အဲ့ဒီကမှပြန်တက်လာမယ်ပြန်တက်လာပြီးတော့အသက်တန်းဟာအလုံးကိုကြာရှည်ပြီးတော့ခုနကမြေကြီးကဘာမြေကြီးဟာအထက်ကိုတယုဇနာဆိုတာ10 မိုင်လို့လည်းပြောတယ်12 မိုင်လို့လည်းပြောတယ်ဒါကတော့အယူဆနည်းနည်းကွဲတယ်နော် မှန်ပါဗျာ အိန္ဒိယမှာဆိုတဲ့ယူဇနာအတွက်နဲ့ပြန်ပြီးတော့အခုကီလိုမီတာနဲ့ပြန်တွဲရင်တော့အတိအကျရကောင်းရလိမ့်မယ် မှန်ပါဗျာ တက်ပြီးတော့ပြန်ဆုတ်လာတဲ့အခါမှာလူတွေရဲ့အသက်8000တန်းလောက်မှာနောက်ဖျားပွင့်မှာ တင်ပါဗျာ ဒါအစားတွေမှာအဲ့လိုပဲဆိုတယ် မှန်ပါ နော်နောက်ဖျားပွင့်မှာအဲ့လိုတက်ကကြောက်ကခြားတွေကအကြာကြီးပဲ မှန်ပါဗျာ တို့ကအဲ့နောက်ဖျားပွင့်ပြီးတဲ့အခါအခုလိုဆုတ်ပြီးတော့မှဒီကဘာကြီးကမီးလောင်ပျက်စီးတာလည်းဖြစ်မယ်ရေမျောပျက်စီးတာလည်းဖြစ်မယ်အဲ့လိုတစ်ခုတော့ပျက်စီးသွားမယ်လေထဲမှာပျက်စီးသွားတာလည်းဖြစ်နိုင်တယ်ပြတ်ထားတော့ပျက်စီးသွားမှာပေါ့ မှန်ပါ နော် ဗျာမှန်ပါ နောက်ဖျားကဘယ်တော့လောက်ပွင့်မှလဲလို့ဆိုတဲ့အခါမှာအခုလူတွေအားလုံးဟာ10 နှစ်တန်းရောက်သွားပြီသိမယ် တင်ပါဗျာ အားလုံးလူသားမျိုးနဲ့အခုခေတ်ကအဲ့ဒီပဲတာဆူနေတာ မှန်ပါ စဉ်းစားကြည့်လေဒါနဲ့ခုန်တက်လို့ကတစ်ချိန်တည်းမှာဘယ်နှယောက်သိ တယောက်စားနှစ်ယောက်စားပါဗျာ တနတ်နဲ့ပြစ်တတ်ရင်လည်းပဲဟုတ်တယ်မဟုတ်လား မှန်ပါဗျာ တလောတော့နယူးစီလမ်းမှာဆိုတက်နဲ့လိုက်ပြစ်နေဘယ်နှယောက်ဖက်သေးတယ် စေကနန်းရာကနန်းပါဗျာ ဟဲ့ကနရကနအနုပြုပုံချလိုက်ရင် တောင်းဝန်းတန်းလောက်ထိသိနေတယ် အစွမ်းထက်တဲ့လက်နက်တွေသုံးမယ်သုံးရုံနေမကဘူးဒီအစွမ်းထက်တဲ့လက်နက်တွေတိုးလောင်ထားတာက unknown cost ကြောင့်ကြောက်သွားမယ်ဆိုရင်ကဘာကြီးက exposition ဖြစ် blown ဆိုပြတ်သွားမှာပဲသိကြတယ် မှန်ပါဗျာမှန်ပါဗျာ ချက်ချင်းကြီးသိသွားမှာပဲအကုန်လုံး မှန်ပါဗျာ အစွမ်းထက်တဲ့လက်နက်လူသားမျိုးတွေဟာ9 ရက်အတွင်းမျိုးတုံးသလောက်ဖြစ်သွား မှန်ပါဗျာ အဲ့လိုမျိုးတုံးသွားပြီးတဲ့အခါမှာဒီလိုဖြစ်တာဟုတ် မှန်ပါဗျာ အဲ့တော့နှစ်ပေါင်းများစွာကြာပါတယ် မှန်ပါဗျာ ကိုယ်ရင်းနဲ့ပြောလို့မရပါဘူးကောရမမြတ်စွာဘုရားပွင့်သွားတာတောင်မှခုနှစ်ပေါင်း2500 2600လောက်ပဲရှိသေးတယ် မှန်ပါဗျာ ဘုရားပွင့်သွားတာဟုတ်တယ်မဟုတ်လား မှန်ပါဗျာ ဘယ်တော့လောက်ပွင့်မယ်လဲဆိုရင်အခုကြပြီးရင်လူသားမျိုးနဲ့တိုးသလောက်ဒုက္ခရောက်ပြီးတဲ့အခါအသက်တွေပြန်ရှည်ဦးမှာရှည်ပြီးအသင်ခြေတန်းရောက် မှန်ပါဗျာ အသင်ခြေတန်းရောက်ပြီးတဲ့အခါမှာပြန်ပြီးအသက်ဆုတ်လာတဲ့အခါမှာ8000တော့ရောက်လာမယ်အဲ့ဒီကျမှပွင့် မှန်ပါဗျာ လူတွေရဲ့သက်တမ်းဟာ8000တန်းထိအောင်သက်ရှင်လာအဲ့ဒီအချိန်မှာပွင့် တင်ပါဗျာ ဖះဟာတက်ကတ်ကိုမပွင့်ဘူးတဲ့တက်တဲ့အချိန်ပိုင်းကိုမပွင့်ဘူးလူတွေရဲ့သက်တမ်းဆုတ်တဲ့အချိန်ပိုင်းမှာပွင့်တယ်တက်တဲ့အချိန်တွေကိုလူတွေကတရားသဘောပေါက်မှာမဟုတ်ဘူး မှန်ပါဗျာ ဆုတ်လာတဲ့အချိန်ပိုင်းမှာဒုက္ခဒုက္ခတွေကြုံတဲ့အခါမှာတရားဟောလို့ရမှာဖြစ်တယ် မှန်ပါဗျာ ဒါကြောင့်မို့8000နဲ့တသိန်းအထက်ကြာလို့ရှိရင်လည်းဖះပွင့်လို့မရဘူးမပွင့်ဘူးတရားအောက်ကြာရင်လည်းမပွင့်ဘူး မှန်ပါဗျာ တရားအောက်ဘာလို့ပွင့်တာလဲဆိုလူတွေကခေါင်းမာသွားပြီပြောလို့နားမထောင်တော့ခဏခေတ်လူတွေတော့ဘလောက်ခေါင်းမာကုန် မှန်ပါ စဉ်းစားကြည့်ပေါ့နော် မှန်ပါဗျာ လောဘဒေါသမောဟတွေကကြီးလာတဲ့အခါကျလူတွေကခေါင်းမာသွားပြီပြောလို့နားမဝင်တော့ မှန်ပါဗျာ အဲ့ဒါကြောင့်မပွင့်ဘူးလို့အဲ့တော့နောက်ဖျားပွင့်တာခုနတက်ကဒါပြီးပြန်ဆုတ်လာတဲ့လူသက်တမ်း28000မှပြောမယ်လို့ဘီလီယံနဲ့တွက်ပြလို့လည်းမရဘူးဒါကတော့နော်
ဘာလို့ဆိုတက်တာအကြတာမြန်တာလည်းရှိမယ်နှေးတာလည်းရှိမယ်သူပြောလို့မရဘူးနော် တင်ပါဗျာ လက်ရှိဖရာအလောင်းတော်ကဟောဘယ်ဘုံမှာရှိနေနိုင်တယ်လဲဆိုရင်ဖရာအလောင်းတွေကတော့တုတ်တိတာဘုံမှာပဲရှိကြတယ်နတ်ပြည်6ထပ်တဲ့တုတိတာဆိုတာအမြဲတမ်းကျင့်တတ်နေတဲ့စိတ်ချမ်းသာကိုယ်ချမ်းသာရှိတဲ့ဘုံမျိုးပေါ့နော် မှန်ပါဗျာ ကျင့်တတ်နေတာအလွန်ကောင်းတယ်အခုလူတွေကမကြည်မနှက်တွေအများကြီးဖြစ်နေတယ်ကွာ မှန်ပါဗျာမှန်ပါဗျာ ပတ်စံချမ်းသာတဲ့လူကလည်းမကျင့်တတ်ဘူး မှန်ပါဗျာ ယာရုရှိတဲ့လူကလည်းမကျင့်တတ်ဘူးယာရုမဲ့တဲ့လူကလည်းအလုံးကမကျင့်တတ်မှုတွေများနေကြတယ် မှန်ပါဗျာ ကျင့်တတ်ပြီဆိုရင်လူတွေကဒုက္ခပေးမှာမဟုတ်တော့ဘူးလေ မှန်ပါဗျာနောက်တစ်ခု